ကဲဟုတ်ကဲ့ပါဗျဒီပွဲစဉ်တွေတော့ကျွန်တော်တို့2 3ပွဲစဉ်ပါဗျအားထက်နဲ့ဘင်လာဒင်းအဘက်ကကဒုံးလေးရဲ့ခွေးပူရဲ့ចောင်းသားရဲ့ကျွန်တော်ပါစားအောက်ခံပိုက်မြင့်5ပဲ10 5ပဲ10ပါဗျနော်ပါစားအောက်ခံပွဲစဉ်လေးပါနော်ကဲစပါပြီခွေးပူချုပ်စားပြလာပြီဗျအော်ညနေကဆက်ရင်းတက်ပြီးပြီးတယ်မှာဟုတ်တယ်ဗျဆက်ရင်းတက်ဘာလဲပါနည်းနည်းနည်းအခုတော့ရှင်းတယ်ဆက်ရင်းတက်ဟုတ်တယ်ဟုတ်တယ်အတက်ကချုပ်ရမယ်ဗျာအပါဝါပိတ်တာဟောကွာတဲ့ပါဝါပိတ်တဲ့ပွဲစဉ်မှာပါဝါပိတ်ဝင်ပါဝါပိတ်ထားတာဗျာနော်ဂျန်နယ်စာပဲရမယ်ဂျန်နယ်စာပဲအကုန်လုံးထိုးလို့ရပါတယ်ဗျာဝင်ပါဝါအပိတ်ပါဟုတ်ကဲ့။ဟုတ်ကဲ့။ဒီနေ့ဒီမှာ1 1လပ်ပါ။ဒါပို့ပြီးတိုင်းနေတယ်။အခု Subscribe Chain 1 လပ်ပါဗျာနော်။ဟုတ်ကဲ့။ဟုတ်ကဲ့။ဒါပဲနော်ဟုတ်ကဲ့နော်။ပြလာနေမိတယ်ဗျာ။ 2 လပ်ပါ။ကဲအမတ်တမတ်ထပ်တက်တယ်ဗျာ။ 2 လပ်ဖြစ်သွားပါပြီနော်။ 2 လပ်ပါ။အားလုံး 2 လပ်ပါ။စရမကြလား easy ပါတီဘယ်လားအားလုံးကြီးနေရလို့ရေလူကြီးပြောချောင်းလာလက်တူပါရာယူမယ်ဟေးအမတ်တန်နဲ့ပါလို့ကိုခေါ်လို့မရကျွန်တော်ဒါအမတ်ဒီမှာယူပေးမယ်ကျော်ဗလာနေမာယူမရှိပြန်နော်ဟုတ်ပါတယ်တထုံရေလက်တူးပါဗျာနော်စာပြီးချိန်ပါဗျာနော်ရာယူမယ်အခုကိုကျင်အမတ်တို့အမတ်တို့တော့တစ်ဆယ်ရှိတယ်ပါပြီးဆော်ပြီးဟုတ်အားထပ်လာတစ်ဆယ်ရှိဘာလို့ရှိနေလဲဟုတ်ပါရဲ့ဗျာဒီကိုတွေနော်မြို့ကိုအောင်ရေဟုတ်ကဲ့ကျူးတင်ပါလေဗျာဇူလိုင်ကျော်ရေone two ပါကဒုံးလေးအစဲမှာပြတ်တယ်ဗျာနော်ကျွန်တော် two ပါဗျာနော်နံပါတ်တမပါဒီနေ့တော့နောက်ဆုံးပွဲစဉ်ဖြစ်ပါတယ်ဗျာနော်အထမီဒီရဗျာပါတော့ရဗျာနော်1 2ပါဗျာနော်ဘယ်ကမသိကြဘူးဟိုလာအောင်ဟိုကအင်ဂျင်မပူသေးလို့ခွေးပူအောင်ခွေးချူခိုင်းမှရမယ်ဒီကတည်းကဘယ်လိုဖြစ်လဲဟိုဘက်တောင်းမောင်းလိုက်မိဒီရဲ့ចောင်းသားဟိုကျော်လာနေတာကြီးလို့သူကတော့သူ့တံပိုးနဲ့သူကတော့ကောင်းသွားလိမ့်ဘယ်ကဒီဇယ်လာကောဒီဇယ်လာခြေဦးတင်ပါလေဗျာနော် group တွေတွေကို share ပေးတဲ့ညီကိုကြီးဂျပန်စာတရုတ်စာမှုလို့မဖတ်တတ်လို့ပါနော်ကျေးဇူးတင်ပါတယ်ဗျအမှားလိုက်ပါလားပဲလေကဲပလာတင်ခေါ်ပါရာမီလာပေးအောင်လေဗျဟုတ်လားရှင်းတယ်ရာမီလာချက်တဲ့ထုတ်ပေးလို့ရတယ်ရာယူပါဟုတ်ပါရဲ့ကွန်ဆာတော့ရာသာရှိတယ်လို့ကျောင်းသားဩပါပဲတချင်ကောင်းတယ်ဗျအေးဆာဗစ်ချိန်ပါ2ဩပါနော်ဟုတ်ကဲ့ရင်းရင်းမင်္ဂလာပါဗျ
မဲရောငါတောင်းဘူးကျောင်းသားတချင်းမာယုမရှိဗျစပီချင်းပါအော်လေဟုတ်ပါရဲ့ရံကလာပါမခက်လာလေကြာပြီဒီကနေ့ကဟောပေါင်းပါဒီကနေ့ကဟုတ်ပါဘူးဒီကနေ့ကတော့ပြီးသွားပါတော့ဘယ်လာနေဖောင်းပါလိမ့်မယ်နော်ရှင်းရှင်းလေးဟောမခက်ရကြာပြီခက်ကြည့်ရှင်တော့ပြေးကြတာဟေးတဲ့ဒီနေ့နေနေအာချုပ်ပြီချုပ်ကုန်ပြီကောင်းတာခွဲချင်းကောင်းတယ်ဗျခွဲရတာနော်ကိုရချီအဘိနေမှာကျေးဇူးတင်ပါတယ်ဗျနော်ဟုတ်ပါတယ်ရင်းရီတော်ကောင်းတာပါကောင်းတာကိုတူပါဒီမှာအင်ဂျင်နီနဲ့ပူတာဟုတ်တယ်ဟုတ်တယ်လာလေလာလေမင်းပြောနေတယ်ဘာသာပြီးနေไปตัวเนี่ยเลย thank you มาตูบ้านแม่เดี๋ยวซ่องเฮ้ยโอเคดูพั้นเนี่ยดูพั้นเนี่ยยัดล่ะมาจะพั้นเนี่ยป้องเลยยาพี่ละเท่าเลยอ่ะไปเลยจ่ายน่ะไปเลยอะเดี๋ยวผมไม่ได้ดูไปบ้างแล้วดูจ่ายละอย่างไม่ว่ามันไม่ติดหรอกโอเลมยาวยอกกันดาเวยาวไปตูบโอเคบ่าอูเวลายจี้ตึมมาเลยเปียเนาะไปตูก็เปียวเลยฮะอ๋อไขว้เมียเลยยาแม่งาแม่นำแม่บ่าเปียเนาะเอ้ยเบร่เปียมาเบร่เปียมา25บ่าเปียโกยลังนี้เนี่ยฮะยาแล้วยาย่าสร้างลามาล่ะย่าเอาลงไปมั้ยฮะแม่บักอ่ะแม่แม่ไม่อยากอยู่ดิแม่ไม่อยากกล้วยตองอ่ำัดจี้ตองโมนี่เฮ้ยไป2วะกระโดดมีดิเปียมาราไปเลยจ้องตาเวลานี่ตายาเลยเปียအောင်ပါလေ25ပါဆာလူချိန်ပါဗျာနော်25ပါဗျာဆာလူချိန်ပါ5 2ပါဗျာ5 2ပါညာသူကကျွန်တော်ပြတ်လို့ဟာလားရှင်းနေတော့ညာအမေနဲ့မမညာတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါပြည့်လို့ညာနော်ဟုတ်ပါရှင်ဆာဗီချေ25ပါဗျဝေးရေးကျေးဇူးတင်ပါတယ်ဗျာနော်ဟုတ်တယ်ကွာတို့ရေးကျွန်တော်ကွေးမှာတော့เสียตัวมาหัวไปสิดิเงินนั้นนี่ไปสิบาดิตั๋วไปเลยสิสิเหรอไม่สิตั๋วมันไม่ตีมาโหไหนนาไปก่อนฮะนะโหไปอินญิถึงมาตะแหน่ตะแหน่มาโหคุยกูอ่ะมาคุยกูอ่ะมาไอ้ตั๋วมันแม่แม่เนี่ยเดียวมะล่ะตําลงตีกันเนี่ยมาแล้วพี่ก็ตัดแล้วมาว่ะยายูเอ้ยโหบอลงบอลงกันเปียกวยกันไล่ตาเว้ยคนมาเลยเนี่ยจองดาไฟอมายุไม่ใช่ดีเปียเนาะก้าวมาเลยไฟ2บาเปียเนาะไฟ2วะมันนี่จองดายุนะคัสเนาะมีบีอ้าคุณ
စားပြီးချိန်ပါဗျာချိန်ပါ25ပါဗျာစားပြီးချိန်ပါဗျာနော်ဖိုက်2ပါစားပြီးချိန်25ပါဗျာဟုတ်ကဲ့ပါရိုနယ်ဒိုရေတန်ထန်အောင်ရေပထမ3ယောက်2ယောက်32တဲ့ဘွဲကိုဆရာလေးတို့နိုင်ပါလိမ့်ဗျဒုတိယအာတီလိုနဲ့33ကိုလာကုန်လို့ပွဲစဉ်မှာတော့ဆရာလေးတို့ပဲရှုံးသွားပါမယ်နော်ကြည့်ပါပါ25ပါစာပြီးချိန်ပါဗျတမက်ရဖို့မလွယ်ဘူးဗျနော်စာပြီးချိန်ပါပဲဟုတ်ကဲ့နေကြီးရေကျွန်တော်တို့39မြောက်တုကုံကွင်းပါနော်မောင်ပါပါ။မောင်ကြည့်ဗျာ။တန်လေးထွက်မယ်ဟိုဘက်ကနေ။ငါတို့ကဖေမှာယာလီမလား။ဆက်ပြီးချိန်ပါနော်။25ပါပြီဗျ။ဆက်ပြီးချိန်ပါ။ไฟ2วะไฟก็นี่ตนุ39ยอดตะกงคว้นมาบ่เนาะซาบิเชิงมาเปียเนาะไฟดาเนี่ยแล้วท้าเมียนี่ล่ะแม่เลยอ่ะไฟ2วะเรดี้เนี่ยอยู่มั้ยซาบิเชิงมาเปียเนาะအာခွေးဘူးစားပြီးပိုက်တူသွားပါလေ25ပါဗျကဲမိဗျအတက်ခလာနေကောင်းပါလေဒီချိန်မှာတော့တမတ်တက်သွားပြီဗျနော်ဒီတမတ်ရဖို့နိုင်ဘူးလားကြည့်လိုက်ရတယ်ဗျ35ဖြစ်သွားပါပြီလေးရောစာပြီးချိန်ပါ ဟုတ်ကဲ့တိုက်ကားရေးဒီဘက်ကအတင်းနေပင်လာနေပါဒီဘက်ကကျောင်းသားရေးခွေးပူရေးကဒုံးလေးရေးဗျာနော်ဟုတ်ကဲ့မြန်မာမောင်ကြီးမြန်မာမောင်ကြီးမြန်မာမောင်ကြီးကျွန်တော်ရေးရတာမားလာတာပါနော်အဲ့ဒါကွန်စားကုံတို့ကုံပါဝါပိတ်ထားတာပါနော်ကုံပါဝါပိတ်တယ်ကျွန်တော်အကုန်ဖွင့်အဖွင့်ပါဘိုးကတော့ချုပ်ပါပဲဒါပေမဲ့ပြည့်ခဲ့မယ်လို့ပြောထားတယ်ရပြီကဲဒီနေ့လိုက်လို့လာပြီနော်45ဖြစ်သွားပါပြီဗျနော်ဘူးရံဘူးဟုတ်တယ်ဟုတ်တယ်ဟုတ်အဲ့ဒါကဘာလဲ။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 အ
ေဒါပဲဒါပဲရှိတယ်นั่นตัวนี้มันเอาชุบได้ดีเรดี้เฮ้ยไปกูดูเอ้ยไอ้จ๋าได้ได้นี่มันไอ้มาไปเกยหาไอ้เนี่ยเอาไปเฮ้ยအဲဒီလုံးကတော့ဘီလာနေကောင်းလင်ပြောရမှာပြေနော်4 5ပါဗျာအဲအားသာပြီးတလုံးခွေးကူစီပေါက်တယ်ဗျာနော်5 all ဖြစ်သွားပါပြီယူတော့ကြမှာမပေးနေရက်စက်လေးလေးပါလို့ရှိရပါလားဟုတ်ပါဗျနေနေမင်းကိုရင်နော်ပျော်လို့မရရင်ပျော်လို့မရဘူးဟာဘောရဘောရဟာဟာဘောရတေးပါဘေးဥတော်ရဘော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 ရน้องนะครับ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 အဲ့မှာလေအဲ့ချက်မှာအဲ့ဒီနေကြမှာအဲ့ဒီအဲ့ဒီရိုက်လာရိုက်လာရိုက်လာဘဝတော့နော်ဟုတ်ပြီပါတို့ပြန်ပါလေကျောင်းကဘော်လီနဲ့ဘော်စီဟုတ်ပြီဟယ်လိုမရှိရလေပြင်7 5ပါနော်ဟုတ်ဟင်းဟုတ်ဟင်းအထေကောင်းလေဗျာဒါမဲ့လေအဲ့ချင်းပါဟုတ်တယ်လို့အဲ့ဒီကိုနေနေရဒီလောက်ဗလာနဲ့ပတ်တော့တယ်နေခဲ့တဲ့ဟာငါ့လေဟုတ်ကဲ့ဒွတ်ညာတကအောက်ကခံပေးဘယ်ပြင်နေရသူအေးစက်ကအားမြူရောစားပကလာပေါ့58ပါဗျာနော်ဒီပွဲစဉ်ကတော့ဘလောက်ပဲမောင်းနေပါစေပွဲပြီးအောင်ကစားမယ့်ပွဲစဉ်လေးမို့ကျွန်တော်မြင်မြန်တောင်းနိုင်လေပို့ကောင်းလေဗျာနော်တမတ်တက်ပါလေဗျာစိတ်ဖြစ်သွားပါပြီနော်အေးစစ်ပါဗျဒီဘူးလေးကတော့ခရော့ခရော့ရဟိုဘေးရကြည့်ဘောဟောမယ်ကွာဟိုလေးစားလိုက်ကိုင်းလိုက်ဈေးမောနေဟာဗျာလေမိဗျာကဲမဲတော့တပြည့်နဲ့ပြန်မိလာပြီနော်7 8ပါ
ါပါမယ်နော်လေးစားထဲမှာရပါသူကပဲဝေဘူးမိဗျလုံးလင်းပါပြီចောင်းသားကောင်းပြန်တော့ဟုတ်ကဲ့တော့ပေါ့တော့ဟုတ်ကဲ့တော့ပေါ့တော့97ဖြစ်တော့ပြီနော်ဟိုးဟုတ်တယ်ဟုတ်ပါလေဗျတက်နိုင်ဝင်ရေတမင်သက်ခက်ပေးတာပါနော်ဒီပွဲစဉ်နော်မီလာနေဝင်မီလာနေကိုကစားစီခြင်းနဲ့အနေထားမီလာနေမခက်တာကြာလို့ပေးခက်တာအတက်ကအောက်ကခက်ပေးတယ်ကိုနီကတော့သူဘလောက်တည်ရလဲကျွန်တော်မသိပါဘူးเนาะ Ronne ချမ်းကြီးရေဘာတော့ဟဲ့အဲ့ဒါအိမ်မဲဝင်ပြီဟုတ်တယ်ဟာလေးရတာအစ်ကိုရတာအဲ့ဒါဦးစင်းနေယူတောင်းမလိုက်ရတော့ဒီနေ့ဆိုတော့အိမ်မဲပြီးတော့ဟုတ်တယ်နိုင်ဆမ်းမှာဗျก็ต้องมันก็เหน่งนะดิเอาไปอ่ะตายเนี่ยเนาะมีเปียเปลี่ยนตะแมตัดตัวไปเนาะแน่ก็แน่จริงเฮ้ยเอาดิไอ้นายมาเปียมาแม่เนี่ยเมียมาคือดาเลยไม่ผิดเนี่ยมาแม่กันยาพี่ดีแล้วยามากองนี่ดีแล้วเว้ยยามาเออๆมาพี่กูไม่เป็ดแล้วจ่อยจ่ะเฮ้ยมาเอาหน่าดูเนี่ยคุยได้ก้าวเลยเนาะก้าวเลยก้าวเลยอ่ะดิก้าวเลยก้าวเลยกระโดดก้าวเลยโอเคละเอาไปเปียวินโซวินเนาะแกซับไปเฉยมามีเปียคุยปุจองตาใส่ล้อเลยเปียเนาะดีลงอ่ะเนาะเสร็จแล้วล่ะมันไม่ล้อเลยนะครับเอาไปเลยชั้นๆมีอะดิยูโดไม่รู้ป่าวๆป่าวๆเนาะแค่น่ะอภ่วยมาใส่ล้อโอเคโหดๆล้อโคตรๆเต็มเลยบีအော်အော်တော့ဒီအောက်ကကတော့နော်အမှန်ကတွဲလာလို့နိုင်ပါမီလာနဲ့မခက်တာကြလို့တဲ့ဂျီရောရောက်ပြီဟောယူမီလာနဲ့ဖောက်အောင်ပါဟိုးလေးကျောင်းသားပတ်ချင်းကောင်းလေဗျဒီတော့လိတယ်လားကိုကကြည့်ခွေးနေရှုပ်နေရုပ်မှန်ဖိုက်တယ်ကြည့်ခွေးနေရှုပ်ဟုတ်တယ်ဆာဗီချေအိတ်နိုင်ပါပြီနော်ကိုကကြည့်တော့ဖိနေရှုပ်နေလုံးဝလည်းမပါဘူးချင်းရရပြီချင်းဥပုံစံချင်းဥပုံစံဘာလဲတွေ့နေမရိုက်နေတယ်ဘောလာတော့မဖင်းရှုံ
နိုင်အိတ်ပါနော်ဆော်ရဲကနေမှာပြင်းစုံတော့နေအဲကတော့လေးစားပြီးတလုံးမေလာနေနဲ့အားထည့်ကြားလေးကိုပေါက်သွားတယ်ပြန်နော်ကြားချင်းပေါက်တယ်ပြန်နော်လက်အိတ်ဖြစ်တော့ပါပြီမိရအဲ့မလို့အဲ့ကျွတ်တော့ရလာပါဟုတ်လားအားကျန်ကျွတ်ကျုံးလိုက်တော့အဲ့လုံးတွေဖုံးအေးကျွတ်လက်ပါဗျာကျွတ်ကျုံးလိုက်ကျွတ်ကျုံးလိုက်ဟုတ်တို့အဒီကောင်းနေမင်းကျွတ်ကျုံးလိုက်ရှာလို့မတွေ့ဘူးချင်းလုံးကန်တော့ပြတာသွားရှုပ်လို့အင်ကြားလိုက်ပါကန်ချပြတာမင်းကကောင်းနေဝင်ရောက်ပြီးတော့တက်ချင်းနဲ့တက်ချင်းကမင်းတက်ချင်းကြည့်အာလည်းအလောက်မကြာသေးကြပြီဆိုသူကြောင်းခွေးဘူးမိပြီဗျကတော့လေးကောင်းနေဗျာတပတ်ဗလာနေမိသေးရပြန်ပေးလိုက်ရတယ်ဗျာနော်ဒီလုံးနော်ဖဲ့ဖို့ပါမကျောင်းတော့တက်ချင်းဖဲ့ဖို့ပါဟုတ်လေကိုယ်ကလည်းမဖို့ဒီပဲဆွဲဖို့ရတော့ဖဲ့ဖို့ရရှာမရဘူးမင်းတက်တာမင်းတော့မလင်းဘူးနော်နော်အဲတော့တမျိုးကြမ်းသွားတယ်နော်တမျိုးကြမ်းသွားတယ်ဆောနာချင်းကတော့ဘလို့ပဲညာခွန်းနဲ့ဆွဲထည့်လိုက်ပြီးသွားပြီရက်တော့ရက်တော့ကြောက်ရက်တော့ဆောက်တော့ဘူးပြောက်ကိုမက်ကိုမက်ဘုံသားကလည်းပြပလိနဲ့သွားတယ်ဟာဟမ်မက်ကရှေ့သွားလိုက်ပြီးသွားလိုက်ဘုံမက်ကတော့ဆောက်ရမှာဒီရက်ကငါသိလိုက်တဲ့လုံးကတော့ဖယ်ရှုပ်နေအဲ့ဒါဘူးကြီးကတော့လေလို့နောက်ကဘွားဖင်းဘွားဖင်းရှုံးနေတယ်ပြည့်ရတယ်ဘူးကြီးတော့အာစာပေမွေးမှုရနော်စာပေချိန်ပါကိုယ်ကကိုပြတော့တော့ပါဟာတော့ပါလားပါသွားသေးဟဲ့ဟာဘောလို့ပါလာလို့ဆက်ပြီးချိန်ပါနော်လက်အိတ်ပါနမအကွာဗျလက်အိတ်ပါနော်ဘယ်လနဲ့ကောင်းကုန်လဲကောင်းအောင်ဆက်ပြီးချိန်ပါဗျအိတ်လက်ပါတော့ကောင်းပါလေ။တို့လည်းကောင်းတယ်၊ကျောင်းသားလည်းကောင်းတယ်ဗျ။စာပြီးချိန်ပါ။အဲ့လက်ပါဗျ။ဘယ်လိုင်းပွင့်လဲ။ခွေးဘူးမိဗျာ၊ကျောင်းသား။ရသေးတယ်နာမည်လေးကျန်သွားပြီနော်ဒီနေသားပါတမတ်ထက်တယ်ဗျ18ဖြစ်သွားပါပြီဟမ်ဟယ်လိုအေးကြာလာအထေကောင်းနေဗျဗီလာနေမိရပြန်နော်ခေကောင်းတော့ဟောဗီလာနေရလဲဟုတ်တယ်ရပြီလားကြော်သွားတယ်လုံးလုံးရောက်တယ်တော်တော်ရောက်နေပြီတိုင်းမောင်ခဏခေါ်ရတယ်နော်18ပါဗျကျူစင်းသွားပြီကျူစင်းလုံးဝမမြင်ရတော့ဘူးဟုတ်တယ်ဒုစင်းမနေပေါ်တယ်ဖြစ်ပြီ။ဒုစင်းဒါမဲ့လည်းပွဲပြီးအောင်ခတ်ပါလေဒီပွဲရော။ဟုတ်လား။အပြီးခတ်ပါ။အပြီးခတ်မလို့ပြောရတယ်။အဲ့တော့မော်မော်မဲလေးမှာခတ်မယ်။မင်းကဒီဘက်ကတာ။ဟုတ်ပါဘူး။အဲ့ဒါကချုပ်မပြေဘူး။ဟုတ်လား။ချုပ်ကမပြေဘူးလို့ပြောရတယ်။ပြန်လာမယ်လို့ပြောရတယ်။ဟေးဘလုံးလေး။ဟောလေး။ဒီပါပြီကွာ။ပါသွားတယ်နော်။ဘာဖြစ်ချုပ်တာအဲ့ဒါ။ဟောလေး။ဒါလေးပဲလေဗျာ။ကျော်တော့ဥတွေပါအောင်လားပြင်းပြင်းနဲ့နိုင်ဝမ်းပါဗျတောင်းတဲ့တစ်ချက်ပြန်ပို့ပါလေကျိုက်ကျိုက်ဘောဟာဘောဟာပါပြီဟုတ်ပါလေနေဝင်ဆုံးရင်နော်အတက်ကရိုးရိုးပါဗျနော်ရိုးရိုးလို့လည်းမဟုတ်ဗျချုပ်လေးရပါလေဒါပေမဲ့သူ့ကိုဂွင်ပါဝါပဲပိတ်ထားတာပါနော်တို့ကြည့်တော့ပစိုးပြဲနဲ့ခလေးပတ်ပြဲနဲ့
ကောင်းတယ်ဗျအဲ့ဒီလင်ခွဲရခြင်းကောင်းပါတယ်ဗျနော်ဘယ်လိုပါလဲဘယ်လိုပါလဲလာနေတော့ကြော်ထုတ်ပါကောင်းပါတယ်ဗျဒီပွဲစဉ်ကုကျင်မှာစာပေတလုံးထပ်ပေါက်တယ်ဗျနော်ဒူးနိုင်ပါဗျမဟုတ်မဟုတ်မြူးလေးရ92ပါဗျ okay wow ချုပ်ကြီးကြီးစားပလိပေါ့ရှုပ်နေတယ်ဒီရှုပ်နေတယ်ဥတွေအောင်နေတယ်ပေါက်သွားတာဟိုနေဒရုန်းမသားမြေကလည်းဝင်မှာမကြည့်ဘူးတော့တော့တော့နိုင်တော့လာလေမိမိဟောသူကကျောင်းစရာချုပ်ကချုပ်ကြီးကိုပေါက်တာโอเคကျောင်းစရာချုပ်ကဆောလာချုပ်ကြီးလွတ်လွတ်လို့အဲအဲ့လိုလေးပဲဖွတ်တဖွတ်တနဲ့ပဲမတိုက်ပြန်ကြီးကြီးတယ်ဟုတ်တယ်ဟုတ်တယ်ချင်းကျန်တော့ရအဲကျောင်းသားအခုမှအင်ဂျင်ပူလာတာဟုတ်ကြီးခုမှလိုက်ပုံတယ်ပရမပိုင်းတော့ပရမရှင်မကဒီဟိုင်ပါလင်းအောင်ရေနော်ဆောင်းချင်းပါဗျာကောင်းတယ်ကြားချင်းအာတိကောင်းတယ်ဗျာဘယ်ပဲဘယ်နေမဆယ်သွားလဲဘယ်ညာကြီးကိုကတ်နေသုံးပေါ်ပေါ့သုံးပေါ်နှစ်လီနေပေါ့နော်ဘုန်းနဲ့တခုပေါ့ချင်းတားလို့ဓာတ်တယ်ငိန်သွားတာဟုတ်တယ်ဆွဲတယ်လည်းတည်းရောက်သွားဟုတ်ကဲ့ဟုတ်ကဲ့ဂျန်တယ်ကွာဘုန်းရက်ကနေဝေးသွားတယ်ဗျာနော်အမတ်တက်ပါရဲ့နော်လက်တူးဖြစ်သွားပါဗျာ10မှတ်12မှတ်ပါဗျာကျွေးရွေးအခွင့်ရပြီ။ဟေးဘယ်လိုလဲ။အဲ့ဒါ။အဲ့ဒါ။နည်းလို့။တိုင်းမခုနဖော်လိုက်ပြီနော်။ဘယ်လိုလဲ။ဘယ်လိုတိုင်းပဲ။အားရရမိုးချုံမအရာခုခုခုမောင်းမမြင်ရမှာရမမြင်မှအမြန်ထိုး။ဟောင်းလိုက်တဲ့ကြံပေးချက်။အမြန်ချင်းမလာဘူး။ဟုတ်တယ်လေဘာလဲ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 ဘာရောရောဒီဘက်ကတို့ဘက်ကပြန်ဖောက်လို့ရတယ်အခုဖောက်တယ်နော်အဲ့တော့ကြောက်လိုက်အေးရောလေးဘာသာရေးဒီဘက်ကတော့အဲ့ဘက်ကတော့ဂျက်စီကိုပဲကဲရသည်ဗျာအထစ်မိပြီအောင်းပါလေဗျာတမတ်ထက်တိုက်ဗျာဟုတ်ရောက်သွားပါပြီဟုတ်လက်ပါဗျာနော်ရှာရှာသားလေးရှာဟုတ်လားဟုတ်တယ်ဟုတ်တယ်ဒီစားအောင်ရဟုတ်ပါပြီဗျာ